အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေကျွန်တော်တို့အခုဒီတစ်ပတ် Weekend မှာ Premier League ပွဲတွေကံပြီးတဲ့အချိန်ကျွန်တော်တို့ Midweek Feature အဖြစ် Premier League ပွဲစဉ်တွေရဲ့ပွဲစဉ်5ပေါ့လေဒါပွဲစဉ်တွေရဲ့ပွဲစဉ်5ကံကြတယ်အထက်မှာအင်္ဂါနေ့မှာ Chelsea ပါဝင်ပွဲစဉ်4ပွဲကံတယ်ဘရူးနေ့မှာတော့အသင်းကြီးအများစုပါပြီးတော့ပွဲစဉ်5ကံပြီးတော့အခုကြာပြီးနေ့မှာတော့ Manchester United အသင်းကနောက်ထပ်ပွဲစဉ်အဖြစ် Leicester City နဲ့ကားရတာပေါ့လေဆိုတော့စုစုပေါင်း Premier League ပွဲစဉ်တွေကိုကျွန်တော်ကြားပွဲဖြစ်၄ရက်ဇက်တိုက်ကံရမှာအခု Manchester United အတွက်တော့ Leicester City ပေါ့ကစားရတာက Manchester United အသင်းနေနဲ့ Leicester City ရဲ့ Queen Power မှာတွားကံမှာဖြစ်တယ်။ဆိုတော့ဒါရှိအချိန်ကြီးကကျွန်တော်ပြန်ကြည့်တဲ့အခါ United ကအခုနောက်ဆုံးနှစ်ပွဲဆက်နိုင်ထားတော့ယုံကြည်မှုတော်တော်လေးရရှိနေတယ်။ Leicester တို့ပြာကျွန်တော်တို့မျောလင့်ထားတာထက်ကိုပိုပြီးတော့အချိန်ကြီး struggle ဖြစ်နေတယ်။ဒီနေ့ရာသီအတွက်မှာလူဝယ်ထားခြင်းမရှိဘူး။တစ်ချိန်တည်းမှာပဲအားထားရတဲ့နောက်ခံလူ Wesley Fofana ကိုဆုံးရှုံးထားတယ်လက်ရှိချိန်နေရာလဲ Jamie Vardy ကလဲ struggle ဖြစ်နေတယ်ခိုးရဖို့ယုံကန်နေရတယ်အဓိကတော့ Leicester ရဲ့ ကွင်းလယ်ပိုင်းပေါ့လေအရင်တော့သိတ်ကောင်းပါတယ်ဆိုတဲ့ defensive ပိုင်းမှာ Wilfried Ndini ဒဏ်ရာကပြန်ကောင်းလာပြီးကြတဲ့ကတော်တော်ကိုယုံကြည်မှုကြာစင်ပြီးအရင်လိုခြေစွမ်းမျိုးမရှိတော့ဘူးနောက်တစ်ခုကလဲနီးပြနေလဲဆိုင်ပြဒါ Johnny Evans ရဲ့ Fofana ရဲ့ပြီးတော့မှဆိုယန်ချူတို့ခံစစ်ပိုင်းမှာမနစ်ကဆိုယန်ချူတယောက်တည်းကစားရပြီးတော့ Fofana ဒဏ်ရာတော့ Ndini နဲ့အမဒီကစန္ဒဘက်ဝင်ကစားတဲ့အခါမှာသူတို့ကိုယ်တိုင်တကယ်တမ်းသူတို့ရဲ့ position ဖြစ်တဲ့ defensive role မှာကောင်းကောင်းမကစားနိုင်တော့ဘူးတကယ်တမ်းအခုဒဏ်ရာပြဿနာတွေပြန်ကောင်းလာလို့စန္ဒဘက်တွေပြန်ဆောင်တဲ့အခါမှာ NDD လည်းအရင်လိုမကောင်းတော့ဘူးဆိုတော့ဒါမနစ်ကခေါ်ထားတဲ့ Sumari ကဥဆောင်ကစားမှဖြစ်ပြီးတော့ Wilfried NDD အရန်နောက်အမဒီကလည်းစန္ဒဘက် position ကစားတယ်ခတ်တာက Fofana မရှိတော့ပို့ဆိုးတယ်ဗျဆိုယန်ချူရဲ့ဒါJohnny Evans ရဲ့ MRD ရဲ့ပုံစံဖြစ်သွားတယ်။အဲ့တော့လက်ရှိချင်းတွေက Leicester ကတော်တော်ကိုအားနည်းစရာအသင်းတွေချီနေဖြစ်သွားတယ်။ဆိုတော့ဒီနှစ်သိန်းကြားမှာကျွန်တော်ပြန်ကြည့်တဲ့အခါမှာ Manchester United ကတော့ဗျာ Southampton ကို performance ရချိနေစရာတော့မရှိဘူး။တကယ်ကို struggle ဖြစ်တယ် sloppy performance ဖြစ်တယ်ဒါပေမဲ့နိုင်ပွဲတွေကိုတဖြည်းဖြည်းနဲ့စပြီးတော့ယူလာပြီး United အတွက်ခြေစွမ်းပြနိုင်တဲ့ကစားမတွေကိုစပြီးတော့တွေ့မြင်နေရပြီကစားမတွေကနိုင်ပွဲတွေရဲ့နောက်ွယ်မှာယုံကြည်မှုဆိုတာတခုပြီးတခုပါလာပြီဒီချက်က United ရဲ့အားသာချက်ပေါ့လေအင်္ဂလန်ဒါဘီမှာသူတို့တရာသီလုံးရဲ့အခြားသီစဆွမ်းဆောင်ရည်ကို10 day around လုပ်နိုင်တဲ့ performance မျိုးပြပြီးတဲ့အချိန် Southampton ရဲ့ပွဲမှာလည်းနောက်ထပ် return မိနိုင်တဲ့ performance ဖြစ်တဲ့နောက်ထပ်3မှတ်ကိုရယူခဲ့တယ်ဆိုတော့ Manchester United အတွက်ဒီနေ့ပွဲမှာအသစ်ခေါ်ထားတဲ့ Carlo Casemiro တေချာပေါက် full debut ပွဲဖြစ်လာနိုင်မှုရှိပေမဲ့ Anthony ကတော့ဒီပွဲပါဖို့ထက် Arsenal ရဲ့ပွဲကိုပဲအထူးကညှော်လင့်ရမှာဖြစ်တယ်။ကစားရမှာက Leicester City ရဲ့ King Power ဖြစ်တယ်။အမှန်တိုင်းပြောရင် Leicester က Manchester United နဲ့မနစ်ကကန်တဲ့နှစ်ပွဲမှာသူတို့လေးမှတ်ရတယ်။ကျွန်တော်မှတ်မိရ Harry Maguire ရဲ့အမားကနေ Jamie Vardy ပါတို့ချက်ချင်းစတိုက်သွင်းတဲ့ twin goal တွေနဲ့၄ goal နှစ် goal နဲ့ King Power မှာနိုင်ထားတယ်။တခါတနစ်ကြော်တုန်းက United နဲ့ Leicester City တစ်ဖက်နှစ်ဂိုးစီတေးချပြီးတော့ဟိုးနှစ်နှစ်ကြော်ကတော့နှစ်ဂိုးကိုမရှိနဲ့ United ကနိုင်ထားတယ်။ဆိုတော့ United က Leicester City ကိုနောက်ဆုံးတွေ့ထားတဲ့စုစုပေါင်း၅ပွဲမှာတပွဲပဲနိုင်တယ်။ Leicester City က United ကို Old Trafford မှာတပွဲနိုင်တယ်။မနစ်ကတေးချတယ်သူတို့အင်္ဂွဲမှာနိုင်တယ်။ပြီးတော့ဟိုတပွဲကတေးချတော့သူတို့ဘာလို့ပြန်ကြည့်လဲဆိုတော့ Leicester ဟာ Manchester United ကိုနောက်ဆုံး၄ပွဲဆက်ရှုံးမရှိကစားထားတယ်။ဒါပေမဲ့အဲ့ဒါကအရင်အသင်းတွေဗျာ။ဒါပေမဲ့ဒီအသင်းက completely different ဖြစ်သွားပြီ။ကစားမတွေစိတ်တပိုင်းဆိုင်ရာကြာစင်းနေတယ်။ကစားပုံကောင်းတာတော့မှန်တယ်။ဟိုတနေ့ Chelsea နဲ့ကစားတဲ့ပုံမှာ Leicester မညံ့ဘူးဗျာ။ကစားတာတွေကောင်းတယ်။ Leicester ရဲ့ပြဿနာကအထနေတာပေါ့လေ။အထနေတဲ့အခါမှာဂိုးတွေပေးပေးနေရတာ။ Arsenal နဲ့ပွဲမှာလည်းဂိုးတွေပေးရပြီဆိုတော့နောက်ကပြန်လိုက်ကစားရတယ်။ Chelsea နဲ့ပွဲလည်းဒီတိုင်းပဲ။ကိုယ်ရည်အရင်ပြေးပြရတယ်ပြန်ပြေးရတဲ့အခါမှာ Leicester struggle ဖြစ်တယ်ဆိုတော့ Eric Ten Hag အသင်းကိုကျွန်တော်လေ့လာကြည့်တဲ့အခါမှာတေးကြတဲ့ Eric Ten Hag ဒီနေ့ပွဲမှာလည်းနိုင်ရနေတဲ့ဒီအသင်းဖော်ကိုသူဖြတ်မှာမဟုတ်အဲ့အတွက်ကြောင့်တိုက်စစ်ပိုင်းမှာ Anthony Martial မပါနိုင်တဲ့အတွက်ကြောင့် Marcus Rashford ပဲဆက်ကစားနိုင်တယ် Cristiano Ronaldo ကတော့အပြောင်းအရွှေ့ကိုပဲဦးတည်ဆောင်ရနေတဲ့အတွက်သူထွက်သွားရင်ပဲဖြစ်ဖြစ်ဆက်နေရင်ပဲဖြစ်ဖြစ်ဒီအသင်းမှာသူနောက်ပိုင်းတော့မပြောတတ်ဘူးအခုလောလောဆယ်မှာတော့သူအရန်ပဲဖြစ်အောင်ပဲဆိုတော့ Rashford ကအထောင်ဖြစ်မယ်ဘယ်တောင်မှမှာတော့ Anthony Elanga ဖြစ်ပြီးတော့ညာတောင်ပံမှာတော့ Jadon Sancho ဖြစ်မယ်ကွင်းလယ်မှာတော့ Carlo Casemiro ပါလာခဲ့မယ်ဆိုရင်တိုက်စစ်ပိုင်းကတော့ Bruno နဲ့ Maybe Eriksen အောက်ပြီးတော့ Tomane နဲ့ Casemiro တွဲလဲတွဲနိုင်တယ်ဘာလို့ဆိုတော့ Tomane ကလည်းအခုပြန်ကစားတဲ့ပွဲတွေထဲမှာသူလည်းတော်တော်လေးကောင်းတယ်ဆိုတော့ဒါကိုကြည့်ချင်းအဖြစ် Matt Tomane နဲ့ Eriksen နှစ်ယောက်ထဲကတစ်ယောက်ပါပြီးတော့ Carlo Casemiro က defensive role ယူသွားမယ်နောက် Bruno ခြေစွမ်းပြန်ပြလာတယ်အရင်ကြီးကောင်းတာတော့မဟုတ်ဒါပေမဲ့အရင်တုန်းကလို character တွေပြန်တွေ့လာရတယ် leading ပိုင်းမှာလည်းတော်တော်လေးအားကောင်းလို့သူရှိက performance ကောင်းကောင်းနေပြန်တွေ့လာဒီချက်ကတော့ United အားသာချက်နောက်တစ်ခုကတော့ခံစစ်မှာ Lisandro Martinez နဲ့
Rafi Varan ရဲ့ အတွဲ ပေါ့ လေ Varan နဲ့ Martin နဲ့ တွဲ တော့ Martin နဲ့ တွက်လဲ pressure ရော့ တယ် ဗျ Rafi Varan က အပေါ် ဘိုး က အစာ အကုန် ရှင်း ထုတ် နိုင် တယ် ဒီ Pace တိုက် စစ် ဖြစ် တဲ့ Jamie Vardy ကို ထိမ့် ဖို့ လိုအပ် တယ် ပေါ့ လေ So Leicester ရဲ့ ပြဿနာ က Castagna နဲ့ James Justin ပဲ ဖြစ် ကစားစား Winger တွေ တော်တော် များများ struggle ဖြစ် နေတာ သူတို့ မှာ အရင် လို တောင့် တင်း တဲ့ Winger တွေ မ ရှိ တော့ ဘူး အားထားရ တဲ့ Ricardo ထပ် ပြီး ထိုင်ရန် ရ သွား တယ် So ခံစစ် အား နေ တယ် တောင့် မန် နေ အား နေ တယ် အခု ကဒီ ကိုရဘုတ်က Jubri Hall ရယ် Harvey Barnes ရယ် ပြီးတော့မှ ကွင်းလယ်က James Maddison ဒီကစားမတွေပဲရှိ အဲ့ချက်က Leicester City ကို ဒီက တိုက်စစ်ပိုင်း သွားရင်တော့ Going forward မှာတော့ Leicester ကမစိုးဘူးဗျ Casper Schmeichel မရှိတဲ့အခါမှ ကိုယ်မ Danny Ward ကလည်းအဲ့လောက်အားမကူရ တော့ စီးလုံးမှုပိုင်းမှာလည်း အများကြီး မေးခွန်း ထုတ်စရာဖြစ်တယ် အိမ်ကွင်းဖြစ်ပေမဲ့ ဒီနေ့ဘွဲမှာ အမှန်တိုင်းပြော သူတို့ ခတ်တယ်ဗျ ပုံမှန်အားဖြင့် Manchester United ဆို Leicester City ကအမြင်နဲ့ ရလက်ကောင်း ကန်နိုင် at least United ကို ရှုံးဘွဲ တွေ့ရင်တော့မှ United ကို အမြင်နဲ့ ဒုက္ခ ပေးနိုင် တယ် ဒါပေမဲ့ လက်ရှိ form ရတော့ Leicester တော်တော် အခြေအနေ ဆိုးတယ် အခု ကစားခဲ့တဲ့ ရာသီအစ 4 ဘွဲမှာ သူ 3 ဘွဲ ဆက်တိုက် ရှုံးတယ် Brentford ကို သူတို့ အိမ်ကွင်းမှာ တေးကြတယ် ဆိုတော့ အိမ်ကွင်းမှာ ကန်တဲ့ ဘွဲမှာ Brentford ကို 2-0 ပေးရတယ် ဥဆောင်ကို 2-0 ရပြီးမှ 2-0 စီ တေးကြသွားတယ် Southampton ကို 2-0 သွင်းပြီးတော့မှ 2-0 ပြန်ပေးလိုက်ရတယ် away ကွင်းမှာ Arsenal ကို ရှုံးတယ် Chelsea ကို ရှုံးတယ် ဆိုတော့ away ကွင်းတော့ သိပ် ပြောစရာမရှိဘူးဗျာ Arsenal ကို ရှုံးတယ် Chelsea ကို ရှုံးတာက top 6 club တွေကို ရှုံးတာ ဖြစ်ပေမဲ့ အခုလို အချိန်မျိုးမှာ အိမ်ကွင်းကံဖို့တော့ သူတို့ ယုံကြည်မှုလိုတယ် United ကတော့ အခု 2 ပွဲ ဆက် ရှုံးပြီးမှ Southampton ရဲ့ Liverpool ရဲ့ နိုင် ထားတယ် ဆိုတော့ Manchester United အတွက် တေးကြတဲ့ Lisandro Martinez နဲ့ Varane Tyler Marasia နဲ့ ဟိုဘက်က Diego Dalot ကိုသူမကတော့ Dubravka ခေါ်ထားသည့်တိုင်အောင် David De Gea ပဲပါမယ် ကွင်းလယ်မှာ ကျွန်တော် ခုနက ပြောလို့ပေါ့ Eriksen နဲ့ Casemiro ဖြစ်ပုံများတယ် ပြီးတော့မှ Bruno ပေါ့လေ တကယ်လို့ Eriksen ကို မသုံးမဲနဲ့ defensive role သွားကျင်တယ် ဆိုရင်တော့ Matt Tomini ပါကောင်း ပါနိုင်တယ် တိုက်စစ်ကတော့ Sancho ရဲ့ Elanga ရဲ့ Marcus Rashford ဖြစ်ပြီးတော့ Cristiano Ronaldo ကတော့ အရန်ပဲဖြစ်မယ် ဆိုတော့ Manchester United တို့က ဒီနေ့ ပွဲက အမှန်တိုင်း ပြောရင် ခက်ခဲနိုင်တဲ့ ပွဲ မျိုး ဘာကြောင့်လဲဆိုတော့ ကျွန်တော် ပြောသလိုပေါ့လေ ပြိုင်ဘက်က Leicester City အမှတ်မရသေးတဲ့ အတွက် သူတို့ကိုယ်တိုင်ကလည်း pressure တွေ ကြားမှာ Brandon Rodgers တို့က တကယ်ကို အရေးကြီးတယ် ဒီလိုမျိုးမှာ မဟုတ်ဘူး နောက်ထပ် 2 ပွဲ 2 ပွဲလောက် ထပ်ပြီး ခြေချုံရင် Rodgers တော့မှ ယာရူက ထွက်သွားနိုင်တယ် ဒီအတွက်ကြောင့် သူတို့ ယာရူ ပေါ်မှာ ထားပြီးတော့ ကစားရတဲ့ အတွက် Leicester မှာ pressure တွေ အများကြီးရှိလို့ 2 ပွဲ ဆက်တိုက် နိုင်ထားတဲ့ United ကလည်း ရလက်က ကောင်းနေပေမဲ့ ခြေချုံကတော့ အရင် struggle ဖြစ်နေသေးတယ် ဒီထက်ကြောင့် စောင့်ကြည့်ရမယ် ဒါပေမဲ့ Manchester United က Leicester ကို အစင်လာရ နောက်ဆုံး 4 ပွဲ ဆက်တိုက် မနိုင်ထားဘူးဆိုပေမဲ့ လက်ရှိ form ရ ဒရာမာတွေ ယုံကြည်မှု ရ different ဖြစ်နေတဲ့ အတွက် United အခြေအနေ ကောင်းနိုင်တဲ့ ပွဲ မျိုးပါ အဲ့ ပွဲက ကျွန်တော်တို့ UK မှာ ည 8 နာရီ မြန်မာ စံတော် ချိန် နနက် 2 နာရီ ခွဲ မှာ ကမ်း မယ် ကျွန်တော်တို့ တစ်ချိန် ထဲ မှာ ပဲ Italy City မှာ Atalanta နဲ့ Torino ရဲ့ ပွဲ ရှိ တယ် Bologna ရဲ့ Sarina Nitana ဆိုတဲ့ အသင်း 2 သင်း ရဲ့ ပွဲ ရှိ တယ် ဆိုတော့ တခြား ပွဲ တွေ ကတော့ အများကြီး တော့ မရှိ ဘူး လေ ဒါပေမဲ့ ကျွန်တော်တို့ အခု လောလော ဆယ် မှာ City က 2 ပွဲ နဲ့ ဒါ England Premier League က Leicester City နဲ့ Manchester United ရဲ့ ပွဲ ပါ ဆိုတော့ ပြည်သက် တွေ နဲ့ ဘယ်လို မြင်လဲ နောက်တစ်ခုက Manchester United က ဒီ ပွဲ ပြီးတာ နဲ့ Super Sunday မှာ သူတို့ Arsenal နဲ့ ကံရအောင်မှာ ဖြစ်တဲ့အတွက် သူတို့တွက်က Arsenal ရဲ့ဘွဲတော်လဲ သူတို့ဘက်က plan ကြည့်ရပေါ့ ဒါပေမဲ့ အခု ယာသီ အစ ဆိုတော့လဲ ပါပါတယ် ဒါ နောက် ဘွဲ တစ်ဘွဲ ထွက် လက်ရှိမှာ Erik ten Hag ခေါင်းထဲမှာ ဒီ ဘွဲ နိုင်ဖို့ winning streak ဖြစ်ဖို့ ဒါပဲ သူတို့ အာရုံ site တယ် Leicester လဲ အမှတ် မရရ အောင် ယူဖို့ အတွက် ကြိုးစားမှာ ဖြစ်တဲ့ကြောင့် အကျိတ် နဲ့ ရှိမဲ့ ဘွဲ ကြီး ဘွဲ ကောင်းမှာ Leicester ရဲ့ ကင်းပါပေါ်မှာ ကံမှာ ဖြစ်ပါတယ် အားလုံး ကျေးဇူးတင်ပါတယ် ရေတော်ဘုံ အောင်ရမြည်